အားလုံးမင်္ဂလာပါ။ဘုရားသခင်ကိုချီးမွမ်းရတာအရန်ကိုအတိတ်ပဲရှိပါတယ်။လောကအနေနဲ့ကတော့ကျွန်တော်တို့ကိုကတယ်လို့မြင်တာပေါ့။ဘုရားကျောင်းထဲမှာကြာတော့ကတာမဟုတ်တော့ဘူး။ဘုရားကျောင်းထဲမှာကြာတော့ချီးမွမ်းတာဖြစ်သွားပြီ။အပြင်မှာကြာတော့ကျွန်တော်တို့ကခုံပေါက်တယ်၊ကခုံတယ်လို့ကျွန်တော်တို့ကသုံးနှုန်းတာပေါ့။ဘုရားကျောင်းထဲမှာကတော့ကျွန်တော်တို့ကကခုံတာတို့ခုံပေါက်တာတို့မဟုတ်တော့ဘုရားကိုချီးမွမ်းတာကိုယ်စွမ်းရှိသမျှဉာဏ်စွမ်းရှိသမျှဘုရားကိုကျွန်တော်တို့ချီးမွမ်းခြင်းဖြစ်တယ်ဘုရားကိုချီးမွမ်းကြတဲ့သူအားလုံးပေါ်မှာဘုရားသခင်ကောင်းချီးပေးပါစေဆိုနှုတ်ကပတ်တော်ဝင်ငါဖို့အတွက်ကျမ်းစာတော်ဘာအရင်ဖတ်ခြင်းတယ်တစ်ကောအခန်းကြီး6အငယ်20တစ်ကောအခန်းကြီး6အငယ်20သင်တို့သည်အဖို့နှင့်ဝယ်တော်မူသောသူဖြစ်သောကြောင့်ဘုရားသခင်ပိုင်တော်မူသောသင်တို့ဤကိုခန္ဓာစိတ်ဝိညာဉ်အားဖြင့်ဘုရားသခင်ဤဂုဏ်တော်ကိုထင်ရှားစေကြလောခဏလေးဆုတောင်းခြင်းနဲ့အနန္တတကုရှင်အဖထာဝရမြတ်စွာသောဘုရားနာမတော်ကိုကောင်းချီးပေးပါ၏ကိုရောဒီအလုံးစုံရဲ့အထက်မှာစိုးစံနေသောဘုရားရှင်ဖြစ်သောကြောင့်နာမတော်ကိုထက်လောင်းကကောင်းချီးပေးကတဖန်ပြန်လည်ပြီးတော့မှကိုရောဤအသက်ရှင်သောနှုတ်တော်ထွက်တရားစကားများကိုနှလုံးသားမှာခံယူဆင်ခြင်တဲ့အခါမှာချိန်နာရီနဲ့နှုတ်ကပတ်တော်ကိုကိုရောကကောင်းချီးပေးလျက်ချီးမြှောက်တော်မူပါနှလုံးသားနားမျက်စိများကိုဖွင့်လျက်သားကျွံရဲ့ရှာနှုတ်ပါဇက်ကိုကိုရောကိုင်ဆုတ်ထားတော်မူပါနှုတ်ကပတ်တော်ကိုမောက်လံဖြက်ဆွေးမဲ့မောင်မိုက်တကူရဲ့လှုပ်ဆောင်မှုတွေအကုန်လုံးကိုနာဇရက်မြို့သားယေရှုဘုရားနာမနဲ့ဟန်ဖယ်ရှားပါ၏သခင်ယေရှုဘုရားနာမတော်အပြင်ဆက်ကအနံဆုတောင်းပါတယ်အဖဖေဟာအာမင်ခေါင်းစဉ်ကတော့ထင်ပေါ်ခြင်းနဲ့ထင်ရှားခြင်းထင်ပေါ်ခြင်းနဲ့ထင်ရှားခြင်းဆိုတာလေးကိုခေါင်းစဉ်ထားပါမယ်ဆိုတော့ကျမ်းစာကသင်တို့ဟာအဖိုးနဲ့ဝယ်ယူတဲ့သူဖြစ်တဲ့အတွက်ကြောင့်နဲ့ဖျားပိုင်တယ်ယုံကြည်သူဖြစ်ပြီဆိုရင်ခရစ်ယာန်တယောက်ဖြစ်ပြီဆိုရင်သူ့ကိုဘယ်သူပိုင်လဲဆိုတော့ခရစ်တော်ပိုင်တယ်သူ့ကိုသူမပိုင်ဘူးသူ့ကိုတခြားတယောက်မပိုင်ဘူးသူ့ရဲ့ပိုင်ရှင်အစ်စ်မန်ဟာဖျားဖြစ်တယ်သခင်ယေရှုဖြစ်တယ်ဒါကြောင့်ဖျားသခင်ပိုင်တဲ့သင်တို့ဤကိုခန္ဓာစိတ်ဝိညာဉ်အားဖြင့်နဲ့ဘုရားသခင်ဤဂုဏ်တော်ကိုထင်ရှားစေပါလို့ပြောတယ်။ထင်ရှားဖို့ပြောတယ်။ဒီနေ့မျက်မှောက်ကာလမှာထင်ရှားခြင်းထက်ထင်ပေါ်ခြင်းနောက်ကိုလိုက်တာများတယ်။ထင်ပေါ်ခြင်းကြ။ကျမ်းစာကတော့ထင်ပေါ်ခြင်းထက်ထင်ရှားခြင်းကိုပို့ပြီးတော့မှဖော်ပြတယ်။ခရိယန်တယောက်ဟာထင်ရှားနေဖို့လိုတယ်။ဘာလို့ထင်ရှားနေရမလဲ။မိမိရဲ့ခရိယံတယောက်ဖြစ်ခြင်းဟာပြောနေစရာအထွေထူးလိုက်မိတ်ဆက်စရာမလိုပဲနဲ့ကြည်တာနဲ့မြင်တာနဲ့ကိုယ်ကိုယ်လာပတ်သက်ထိတွေ့တာနဲ့သူဟာခရိယံဖြစ်တယ်အသက်ရှင်တဲ့ဘုရားကိုကိုးကွယ်တဲ့ဘုရားသားသမီးဖြစ်တယ်ဆိုတာထင်ရှားနေဖို့ရန်အတွက်သိအရေးကြီးပါတယ်တချို့ကအသက်ရှင်သမျှကာလပတ်လုံးခရိယံဖြစ်လို့ဖြစ်မှဘယ်သူမှမသိတော့ဘူးလေအချိန်မှသိလဲဆိုတော့ तू သေးမှသိလာ तू သေးတဲ့ခါကျတော့သူ့ကိုတင်းကြိုရတော့တင်းကြိုရမယ်ဆိုတော့ तू ကဘာဘာသာလဲလူမျိုးတော့သိတယ်အဲ့တော့ तू ကဘာဘာသာကိုးကွယ်မှန်းလည်းမသိဘယ်ဖျားကိုးကွယ်မှန်းမသိဘယ်ဘာသာဝင်မှန်းမသိသေခါမှဇင်းမြင့်လိုက်လိုက်တော့မှခရိယံဖြစ်အသက်ရှင်သမျှကာလပတ်လုံးကမထင်ရှားဘူးသူကထင်ပေါ်တာကောင်းထင်ပေါ်ခဲ့လိမ့်မယ်မမထင်ရှားဘူးလဲဆိုတော့သူခရိယံတယောက်ဖြစ်ခဲ့တာမထင်ရှားဘူးအဲ့ဒါနီနီနာနာတက်တည်ရှိတယ်မကြသေးခင်ရပ်ပိုင်းတော့ကကျွန်တော်နာရီတစ်ခုမှအတုပကျွန်တော်ချပေးတယ်တချို့ပြီးတော့ तू ကအသက်ရှင်နေများကာလပတ်လုံး तू ကဘယ်ပါတာလဲဘာကိုးကွယ်လဲဆိုတာမသိဘူးအဲ့တော့ဒုံဆိုင်ရှိသည့်အတိုင်းအရက်ကသက်ဆိုင်တဲ့ဌာနကသူ့ကိုတကြိုတော့မဲ့လှုပ်တဲ့အချိန်ကျမှခရိယံဖြစ်တော့ဟာခရိယံဆိုရင်တော့ခရိယံတို့ရဲ့ထုံနှန်းစင်လာနဲ့ညီတကြိုမရမယ်ဆိုတော့ဆရာကြီးလည်းခကြီးတွေပဲတွားနေတဲ့ခါကျတော့ကျွန်တော်တွားတကြိုဖို့ဖြစ်သွားတာကျွန်တော်လူငယ်တွေနဲ့တေမပဲခရိယံဖြစ်တယ်ဆိုတာသိလားဒါကြောင့်သူ့ကိုမြေချတဲ့အခါမှာသူကတင်ချင်းတကယ်ရလားမရလားဆိုတာကျွန်တော်လူလည်းမသိကြဘူးဘာမသိရောဧဝံဂေလိတရားကိုသိချာကြားလားသူရဲ့တသင်းချင်းကဘလို့လဲဆိုတာကျွန်တော်တို့မသိတော့နှစ်ခွပြောရတယ်
တကယ်လို့ဒီလူဟာယေရှုခရစ်တော်ကိုယုံကြည်ပြီးမှသေလွန်သွားတယ်ဆိုရင်တော့ဘုရားရှိတဲ့ကောင်းကင်ဘုံကိုဝင်စားပြီးမှသာဝရကာလကောင်းကင်တဲ့မြေကြီးကိုတက်ကိုသွားမယ်တကယ်လို့များဒီလူဟာယေရှုခရစ်တော်ကိုယုံကြည်လက်ခံခြင်းမရှိဘဲနဲ့သူဟာသေသွားတယ်ဆိုရင်တော့မရောက်ချင်ပေမဲ့မသွားချင်ပေမဲ့ရှောင်ရွဲလို့မရဘူးငရဲကြမယ်ဒီလိုပြောပြီးတော့ပဲကျွန်တော်တို့ကကြိုးရတာဘိုင်းသေးကျွန်တော်တို့ပြောလို့မရဘူးဘာကြောင့်လဲသူဧဝံဂေလိတရားကိုသင်ချာကြားသလားသူယေရှုကိုတကယ်ယုံသလားခရိယံဖြစ်တိုင်းထာဝရအသက်ရတာမဟုတ်ခရိယံဖြစ်တိုင်းကယ်တင်ခြင်းရတာမဟုတ်ခရစ်တော်ကိုယမထာဝရအသက်ကိုရတာဖြစ်တယ်အာမင်ကျမ်းစာပြောတယ်သားတော်ကိုယရတော်သူသည်အသက်ကိုယ၏သားတော်ကိုမယတော်သူမူကအသက်ကိုမယလို့ကျမ်းစာကပြောတယ်ဒါကြောင့်ခရိယံဖြစ်ခြင်းဟာခင်ရှားဖို့လိုတယ်အဲ့တော့ဘုရားသားတယောက်ရဲ့အသက်ရှင်ခြင်းကနေပြီးတော့ဘုရားရဲ့ဘုန်းတော်ထင်ရှားဖို့ယံဘုရားသခင်အလိုတော်ရှိပါတယ်။ယောမဩရစာအခန်းကြီး7အငယ်1မှာဒီလိုပြောတယ်အဲ့တဲကတကြောင်းယောမ7အငယ်1သင်တို့ဒီလောကီပုံတရံကိုမဆောင်ကြနဲ့တဲ့ယုံကြည်သူအတွက်မှာတဲ့တရင်စကားတမန်တော်ကြီးရှင်ပေါလုကဘာမှလဲဆိုတော့လောကီပုံတရံကိုမဆောင်နဲ့လောကီပုံစံအောင်မဆောင်နဲ့လောကီပုံစံနဲ့ကွဲထွက်နေဖို့လိုတယ်။ဘုရားသားလို့ပြောတဲ့အခါအတူတူပဲဖြစ်လို့မရအောင်။ဒီနေ့ကျွန်တော်တို့ကအလုံးအတူတူလို့ဖြစ်နေတယ်။ကြည့်လိုက်ရင်တူတူပဲမထင်ရှားဘူး။ဝတ်ပုံစားပုံသွားပုံလာပုံနေပုံထိုင်ပုံပြောပုံဆိုပုံအသက်ရှင်မှုဟာချုပ်ပြောလိုက်ရင်အသက်ရှင်မှုဟာကွဲထွက်မနေဘူး။အတူတူပဲ။ဒါမှကျမ်းစာကတော့ဘာပြောလဲဆိုတော့သင်တို့ဒီလောကီပုံတရံကိုမဆောင်ကြနဲ့လို့ပြောတယ်လောကီပုံစံနဲ့ကွဲထွက်နေရမယ်အသင်းတော်သမိုင်းတလျှောက်ကိုပြန်ကြည့်ရင်ခရစ်ယာန်တွေဟာအမြဲတမ်းဆွဆွဲခံရတဲ့လူတွေဖြစ်တယ်ဘာကြောင့်လဲဆိုတော့အသင်းတော်သမိုင်းကိုကြည့်ရင်ခရစ်ယာန်တွေကလောကီပုံစံကိုမဆောင်ကွဲထွက်တယ်အဲ့တော့အသင်းတော်သမိုင်းတလျှောက်ကိုပြန်ကြည့်ရင်ယုံကြည်သူမဟုတ်တဲ့ပဝင်းကျင်ကလူတွေကယောမအာနာပိုင်းတွေကခရိယန်တွေကိုဘလို့ပြောလဲဆိုရင်တီးခြားနေထိုင်တဲ့သူတွေဖြစ်တယ်တဲ့သူတို့ကတီးခြားနေထိုင်တဲ့သူတွေတဲ့နောက်တစ်ခါဘာပြောလဲဆိုတော့လမ်းမရောက်နေတဲ့သူတွေတဲ့ခရိယန်တွေအဲ့လိုပြောတာသူတို့ကတီးခြားပဲနေတယ်တဲ့သူတို့ကလမ်းမရောက်နေတယ်တဲ့နောက်တစ်ခါဘာပြောလဲဆိုတော့သူတို့ကအငင်းအခုံရမ်းတန်တယ်တဲ့ခရိယန်တွေအငင်းအရမ်းတန်တယ်ဒါသူများဆွဆွဲတာနော်နောက်တစ်ခါဘာပြောလဲဆိုတော့ခရိယန်တွေဆိုတာတဲ့ခရစ်စိတ်စစ်ပွဲတွေကိုဖန်တီးတဲ့သူတွေဖြစ်တယ်ဆိုပြီးအသင်းတော်တမိုင်းတလျှောက်လုံးကိုကြည့်ရင်ခရိယန်တွေကအဲ့ဒီလိုပြောခံရတယ်ပြောခံရဆွဆွဲခံရပြီးမှယောမဧကရစ်တီရဲ့ညှင်းဆဲခြင်းကိုခက်ဆက်ဆက်ခံရဒီနေရာမှာပြောချင်တာဘာလဲဆိုတော့ကွဲထွက်မတူဒီကြားနေတဲ့သူတွေဖြစ်တယ်တဲ့နော်သူတို့ကလမ်းမရောက်နေတယ်တကယ်တော့လမ်းမရောက်နေတာမဟုတ်ဘူးလမ်းမှန်သွားနေတာသူများမြင်မှာတော့ဗာလဲမှားနေပြီကျွန်တော်တို့အနေနဲ့လည်းတစ်ဖက်ကိုကြည့်ရင်ဗာလဲမှားနေပြီလောကကျွန်တော်တို့ကြည့်တော့လည်းဗာလဲမှားနေပြီပြောချင်တာကမတူဘူးအတူတူပါပဲကျွန်တော်ပြောမယ်ညီကောင်တို့မတူဘူးဧဝံဂေလိတွေကျွန်တော်လိုက်ခေါ်တယ်ခက်များများကြားရတဲ့အရာကဗာလဲအတူတူပါပဲနည်းနည်းလေးကလွဲသွားတာမတူဘူးကျွန်တော်တို့ကတရားရှင်မတူဘူးလုံးဝမတူဘူးเนาะအငင်းတန်တဲ့သူတွေဖြစ်တယ်တဲ့ငင်းရမယ်ကျွန်တော်တို့ကအရာခတ်သိမ်းမှာဟုတ်ကဲ့ဟုတ်ကဲ့လုပ်လို့မရဘာလို့ငင်းရမှာလဲเนาะကိုကြိုက်သူကြိုက်ငင်းဖို့မဟုတ်ဘူးနှုတ်ကပတ်တော်နဲ့ပတ်သက်လာရင်ငင်းရမယ်เนาะဟုတ်ကဲ့ဟုတ်ကဲ့မင်းလည်းကောင်းတယ်ငါလည်းကောင်းတယ်အဲ့လိုမဟုတ်ဘူးငင်းရအသင်းတော်တမန်ကခရိယန်တွေငင်းတာတမန်တရားနဲ့ပတ်သက်လာရင်သူတို့ကအငင်းခုန်လောက်တာဒီပိတ်လုတ်တယ်အဲ့တော့သူတို့အဲ့လိုဖြစ်လာတဲ့ခါမှာစစ်ပွဲကိုဖန်တီးတဲ့သူတွေအဖြစ်သူတို့ကိုဆွဆွဲတယ်အဲ့ဒီအချက်တွေကိုအဓိကပြောချင်တာမဟုတ်ဘူးအသင်းတော်တမိုင်းတလျှောက်ကိုကြည့်ရင်ခရိယန်နေနဲ့လောကသားတွေဟာတူလားမတူဘူးယနေ့မြောက်ကာလကြည့်ရင်ခရိယန်နေနဲ့လောကသားတွေဟာကြည့်လိုက်ရင်မတဲကွယ်ဘူးတိတ်ပြီးမှကြောင်းမှလည်းမထင်ရှားဘူးယုံမှလည်းမထင်ရှားဘူးခရီးသွားနေရင်လည်းမထင်ရှားဘူး
ရက်ကွက်ထမ်းမှနေရင်လဲသူခရိယံဖြစ်ခြင်းမထင်ရှားဘူးခရိယံနေရာထင်ပေါ်ခြင်းသာများတယ်အခုကထင်ရှားဖို့ရန်အတွက်ဘုရားရှင်ပြောတယ်အဲ့တော့အသက်ရှင်မှုနဲ့ကိုးကွယ်မှုပုံစံဟာလောကနဲ့မတူဘဲနဲ့ကွဲထွက်နေရမယ်ဒီလိုပြောတဲ့အခါမှာတီးခြားကွဲထွက်အောင်နေတာမဟုတ်ဘဲနဲ့ဘလို့ဆိုရင်ကွဲထွက်လာလဲဆိုရင်ကျန်းစာပေါ်မှာယက်တီပြီးအသက်ရှင်လာရင်လေလောကနဲ့ကွဲကူကွဲထွက်လာတာဖြစ်တယ်သင်ဟာကျွန်တော်ဟာလောကနဲ့ကွဲကွဲပြားပြားမဖြစ်သေးဘူးဆိုရင်သင်ရဲ့ခရိယန်တယောက်ဖြစ်ခြင်းဟာမထင်ရှားသေးဘူးဆိုရင်ကျွန်တော်ပြောမယ်သင်နဲ့ကျွန်တော်ဟာနှုတ်ကပတ်တော်ကျမ်းစာပေါ်မှာယက်တီပြီးအသက်မရှင်သေးလို့နှုတ်ကပတ်တော်မှာတကယ်စတင်လောက်လိုက်ရင်ယက်တီလိုက်ရင်သင်ဟာကွဲကူကွဲပြားသွားတယ်အသင်းတော်အမောင်ကျသွားတဲ့ခက်တခက်ရှိဘူးတဲ့နှစ်ပေါင်းကိုရာပေါင်းများစွာအသင်းတော်အမောင်ကျသွားတယ်အကျင့်အာဖြင့်ကဲတင်ချင်းရမယ်ဆိုတဲ့တွင်တင်ချက်တွေထဲမှာ Roman Catholic တွေရဲ့လွှမ်းမိုးမှုအောက်မှာအသင်းတော်အမောင်ကျသွားတယ်အဲ့ဒါကိုပဲခရိယန်တွေကအဟုတ်မှတ်ပြီးတော့မှလိုက်တော့လောကနဲ့အတူတူပဲဒါပေမဲ့တယောက်သောသူအသင်းတော်သမိုင်းမှာပေါ်လာတယ်သူကိုဘယ်လောက်တောင်တင်စားလဲဆိုရင်မိုးတောက်ကျယ် Shining Star ဖွန်းတောက်တဲ့ကျယ် Martin Luther သူကကျမ်းစာကိုဖတ်ဖတ်တဲ့အခါမှာနှုတ်ကပတ်တော်ရဲ့ဖွင့်ပြခြင်းကိုခံရတယ်ယောမဩဝါဒစာကိုဖတ်တော့ဖြောင့်မတ်သောသူသည်ယုံကြည်ခြင်းအပြင်အသက်ရှင်လိမ့်မည်ဟာကဲတင်ခြင်းရတယ်ဆိုတာဖြောင့်မတ်ခြင်းရတယ်ဆိုတာအချင်းကြောင့်မဟုတ်ဘူးပဲယေရှုခရစ်တော်ကိုယုံကြည်လို့ဖတ်မှတ်တာပဲယေရှုခရစ်တော်ရဲ့အသွေးတော်အပြစ်ရှိသမျှကိုဆေးကြောတာပဲဒါနဲ့သူကကျမ်းစာကိုတေချာဖတ်ပြီးမှစာတန်းရေးတယ်ကမ္ဘာမှာနာမည်ကြီးစာတန်း95 thesis ဆိုပြီးမှဆရာကြီးကျော်ကျော်တို့အိမ်မှာအေကန်ထဲမှာအရင်တော့ချိတ်ထားတာတွေ့တယ်အခုတော့ဘယ်နှမဆရာမတည့်လိုက်ပြီလဲမသိဘူးဆရာမ decoration တွေအများကြီးပြောင်းနေဆိုတော့အရင်တော့ကနေရံမှာချိတ်ထားတယ်မတ်တင်လူသားရဲ့65ချက်ကြီးညာစရံအဲ့ဒီပုံမှာ तू ကပြောတယ်ငါဒီပုံမှာဒီနေ့ကနေဆိုင်မတည့်ရမယ်ကွဲထွက်သွားတယ်မတူတော့ဘူးအဲ့တော့သူ့ကိုရိုမန်ကက်သလစ်တွေကစွပ်စွဲတယ်စစ်ပွဲကိုဖန်တီးတယ်အသက်အန္တရာယ်ကိုချိန်ချောက်တယ်အရင်တုန်းကအတူတူပဲနေနေတဲ့ခါမှာပြဿနာမရှိဘူးအခု65ချက်ကြီးညာစရံကိုရေးပြီးတော့မှအဲ့ဒီဖန်ရားကြောင်းရဲ့နေရံမှာကတ်ထားလိုက်ပြီးမှဒီနေ့ဒီချိန်ကနေစပြီးတော့ငါဒီမှာမတည့်ရမယ်ဒါနှုတ်ကပတ်တော်နဲ့အညီပဲဒါကြောင့်ကျွန်တော်ပြောချင်တယ်မိတ်ဆွေဟာကျွန်တော်ဟာနှုတ်ကပတ်တော်အပေါ်ကျမ်းစာအပေါ်မှာယက်တီလာပြီဆိုရင်တော့ဒီလောကနဲ့တူဖို့မတူတော့ဘာကြောင့်လဲဆိုတော့ကျမ်းစာမှာစကားပြောတာအစသွားတာလာတာစားတာတောက်တာအစအကုန်လုံးကျမ်းစာထဲမှာမိတိမိတို့အသက်ရှင်ရမည်ဆိုတာအကုန်ပါတယ်အကုန်လုံးပါတယ်နောက်ကျွန်တော်ကစံစာကိုအခြေခံပြီးအသက်ရှင်ရင်လောကနဲ့မတူဘူးတိတာနေဖို့လိုတယ်ကျွန်တော်တို့ ਨੇ ထိတွေ့လာရင်ဟာမင်းကခရိယန်မလားမင်းယေရှုကိုယုံကြည်တဲ့သူမဟုတ်လားတစ်ခေါက်လောက်များအမေးခံဘူးလားအခုကမေးယူနေရတာမင်းဘာဖျားကိုကိုယ်လဲမင်းဘာပါသားလဲကျွန်တော်အဲ့ချိန်ကျမှမိတ်ဆက်ဟာငါခရိယန်လေးအော်ဟုတ်လားမတိတာဘူးเนาะမထင်ရှားဘူးကျောင်းမှာတော့အစင်းတစ်နှစ်သုံးထင်ပေါ်ပါတယ်เจ้ามาတော့ထင်ပေါ်ပါတယ်ရက်ွက်တဲမှာထင်ပေါ်ပါတယ်စီပွားရေးမှာထင်ပေါ်ပါတယ်ဒါပေမဲ့မထင်ရှားဘူးထင်ပေါ်ရဲဆိုတာကကျွန်တော်ပြောမယ်ဗျမျက်နှာအပူခံနိုင်ရင်မျက်နှာပြောင်တိုက်နိုင်ရင်ခဏလေးထင်ပေါ်သွားတယ်အခု Facebook ပေါ်မှာလည်းဆယ်လီတွေရှိတယ်အဆဲခံနိုင်တယ်မျက်နှာအပူခံနိုင်တယ်မျက်နှာပြောင်တိုက်နိုင်တယ်မကြခင် follower တွေရပြီးမှသူဆယ်လီဖြစ်သွားတယ်ဆယ်လီနဲ့ artist နဲ့မတူဘူးဆယ်လီဆိုတာကခုနပြောသလိုလှုပ်ယူလို့ရတယ်ဘုံကနေတိုင်းကနေအခုနေကျွန်တော်က TikTok တွေကကောက်ဆွဲလိုက်ကြည့်မယ်ခဏလေးနာမည်ကြီးွားမှာ TikTok မှာတက်ပြီးမှခါတယ်ဟိုနှခမ်းဒီဝိုင်းဆိုးပြီးမှကျွန်တော်နှခေါက်သုံးခေါက်လောက်ရိုက်လိုက်မယ်အဲဆိုရင်ခါ share ကုန်လိမ့်မယ်အကုန်လုံးဟာပြီးရင်အာကြော်ညာလုပ်ငန်းတွေကလာအပ်တော့မှာကုန်ပစ္စည်းရောင်းပေးပောင်းပါညာဆိုပြီးတော့ income တွေလည်းအများကြီးရလာဆယ်လီပြဖို့ဆိုတာဘာမှခက်တဲ့ကိစ္စမဟုတ်ဘူးထင်ပေါ်ဖို့ဆိုတာလုံနေလုံလို့ရတဲ့နည်းတွေအများကြီးရှိတယ်သူတို့ကဘလို့ဆဲဆဲသူတို့အရေးထူတယ်ဘလို့မှမနေဘူးထူနေတာသူတို့အရေးကနော်ရှေးမျက်နှာနောက်ထိုင်းရမှာကမျက်နှာမရှိတဲ့လူတွေကသူတို့ကနေတာဒါပေမဲ့ artist လို့ခေါ်တယ်အနုပညာသမ
ဲ့လိုမဟုတ်ဘူးအဲ့ဒီလိုမဟုတ်တရုပ်ဒီမလုပ်ဘူးနော်သူ့ရဲ့အသက်ရှင်ခြင်းဟာသူအနုပညာသမားတယောက်ဖြစ်တယ်ဆိုတာထင်ရှားအောင်သူနေတယ်သူကြည့်လိုက်အနုပညာသမားဆိုတာကိုသိတာစကားပယံပရာမပြောဘူးအဲ့တော့ခရိယအသက်ရှင်ခြင်းမှာလဲတခါလေအခုကဆယ်လီများထင်ပေါ်ဖို့ပဲလှုပ်လာတယ်လူတွေကလည်းပြဿနာထင်ပေါ်တဲ့သူနောက်ကိုပဲပို့ပြီးတော့အာယုံရောက်တယ်ထင်ရှားဆိုအသက်ရှင်နေတဲ့သူတွေကိုတော့ဒီနေ့အာယုံမရောက်ဘူးဆိုတော့ဒါကြောင့်လောကီပုံစံနဲ့ကွဲထွက်မယ်လို့ပြောတဲ့အခါမှာတီးခြားကြီးတွန်းနေဖို့မဟုတ်ဘူးနှုတ်ကပတ်တော်ပေါ်မှာယက်တီလာတာနဲ့တင်ချာပေါက်ကွဲထွက်ပြီးတော့ထင်ရှားလာလိမ့်မယ်ကာလတစ်ခုဆက်သွယ်ရေးတွေဒီလိုဖုန်းတွေအင်တာနက်တွေကြောင်နဲ့တရားဆက်သွယ်ရေးတွေမကောင်းဘူးအဲ့ဒီခေတ်ကာလတခုလုံးကမြို့တမြို့ကနေပြီးတော့မှသင်ယုံစရာတယောက်လာမယ်ဒီအကြောင်းရကျွန်တော်လွန်ခဲ့တဲ့ကာလတုန်းကပြောဘူးတယ်ဓာတ်ပုံတွေဘာတွေလဲမရှိသွားကြိုရမှာဘုရားမှာသူတို့เนาะအကြောင်းပြီးသေးရထားကြီးနဲ့သူလာမှာဘုရားမှာသွားကြိုရသွားကြိုမဲ့လူကမေးတယ်သူ့ပုံစံဘယ်လိုရှိလဲအရင်မောင်းဘယ်လောက်ရှိလဲအသားရည်ဘယ်လိုရှိလဲเนาะနှခမ်းမွေးပါလာဒါမှမဟုတ်ဘလို့လဲနှစ်ဖူးပြောင်းလာမင်းကအဲ့ဒါဘာမှမပြောဘူးအဲ့ဒီခရိယံတင်းအုပ်ဆရာကိုကြိုဖို့အတွက်သူ့ကိုတိနိုင်တဲ့နည်းရလွယ်လွယ်လေးသူ့ကိုထင်ထင်ရှားရှားတိနိုင်လိမ့်မယ်မင်းဘူတာကိုသွားလိုက်ယထာစိုက်တာနဲ့ဘဲမှစော့မသွားဘဲနဲ့ယထာကိုငင်ငင်လေးကြည့်နေလိုက်မင်းလူတယောက်ကိုတွေ့လိမ့်မယ်အဲ့ဒီလူဟာအချားလူတယောက်အကူညီလိုနေတဲ့အချားလူတယောက်ကိုကူညီနေတာတွေ့လိမ့်မယ်အဲ့ဒါဆိုရင်မင်းအဲ့ဒီလူတက်တက်သွားအဲ့ဒီလူရှိကိုတက်တက်သွားပြီးတော့မင်းသွားကြိုလိုက်အဲ့ဒါငါကြိုခိုင်းတဲ့တင်းဟုတ်ဆရာပဲအဲ့ဒါနဲ့မောင်ဖြူမောင်မဲဖြူသလားမဲသလားမသိဘူဒါမန်ဒီလိုပဲယထာစိုက်တော့ရက်သွားကြိုခိုင်းတဲ့လူပြောလိုက်တဲ့အတိုင်းပဲဟိုမှာလူတယောက်ဆင်းလာပြီတက်ကြီးဝါကြီးတွေအထုပ်ပိုးတွေနဲ့လေးပင်နေတာတွေတွေ့တယ်ကလေးတွေဟိုဟာယထာဘဝဆင်းဖို့ခက်ခဲရှိတယ်ကူညီပေးနေတယ်ခြားပေးနေတယ်တက်ကြီးတွေဟိုတကအုတ်ထုပ်တွေမှပြီးတော့မှပို့ပေးနေတယ်ကူညီနေတယ်အဲ့ဒါနဲ့နာမည်ခေါ်လိုက်တယ်နော်ဆရာဆရာကသူဖြစ်လာဟုတ်တယ်လေငါပဲကွက်တီသွားတွေ့တယ်ထင်ရှားတယ်သူရခရိယံဖြစ်ခြင်းကဘာဖြစ်လဲထင်ရှားတယ်နာမည်ခေါ်စရာမလိုဘူးကြီးလိုက်တာနဲ့ဒီခရိယံတယောက်ကဘူဒာမှာထင်ထင်ရှားရှားပဲထင်ရှားနေတာအဲ့တော့လောကီပုံစံနဲ့ကွဲထွက်ဖို့ကအရေးကြီးဆုံးကွဲထွက်ရမယ့်အရာကလောကီပုံစံကိုမဆောင်ရမယ့်အဓိကအရာကကိုယ်ကွယ်ခြင်းပုံစံအချမ်းအမြားရှိတဲ့အထက်မှာကျွန်တော်ကိုးကွယ်ခြင်းကိုပြောမယ်။လောကီပုံစံကိုမဆောင်ရမယ့်အတ္တကအရာတွေမှာကိုးကွယ်ခြင်းပုံစံဖြစ်တယ်။ကိုးကွယ်ခြင်းဆိုတာနည်းနည်းလေးကျွန်တော်ပြောချင်ပါတယ်။ကိုးကွယ်ခြင်းလို့ပြောတဲ့ခါနံပါတ်1ဦးစားပေးခြင်းနံပါတ်2အလေးနဲ့ထားခြင်းနံပါတ်3စိတ်ဆွဲလန်းခြင်းအဲ့ဒါကိုးကွယ်ခြင်းတွေကပါတဲ့အကြောင်းအရာတွေဖြစ်တယ်။ကိုးကွယ်ခြင်း။ကျန်တဲ့အများကြီးရှိသေးတယ်။တိဘာလဲဆိုရင်ဥစားပေးခြင်းဖြစ်တယ်ကိုယ်ကွယ်ခြင်းဆိုနှစ်အလေးနဲ့ထားခြင်းသုံးစိတ်ဆွဲလန်းတာအဲ့တော့ကိုယ်ကွယ်ခြင်းလို့ပြောတဲ့အခါမှာကျွန်တော်တို့ရဲ့ဥစားပေးခြင်းကဘာလဲကျွန်တော်တို့ဥစားပေးတဲ့အရာကကျွန်တော်တို့ကိုယ်ကွယ်တဲ့အရာပဲအဲ့ဒါကျွန်တော်အလေးနဲ့ထားတဲ့အရာကကျွန်တော်ကိုယ်ကွယ်တဲ့အရာပဲကျွန်တော်စိတ်ဆွဲလန်းတဲ့အရာကအဲ့ဒါကျွန်တော်ရဲ့ကျွန်တော် worship လုပ်တဲ့အရာပဲအဲ့တော့ကိုယ်ကွယ်ခြင်းဆိုအဲ့ဒီအချက်လက်တွေပါတယ်ကိုယ်ကွယ်ခြင်းဆိုတာလက်မြောက်ပြီးတခြင်းဆိုတာပဲဒူးထောက်ပြီးဆုတောင်းတာပဲမဟုတ်ဘူးကိုယ်ကွယ်ခြင်းဆိုတာဘလောက်ဦးစားပေးတယ်လဲဘလောက်အလေးနဲ့ထားတယ်လဲဘလောက်စိတ်ဆွဲလန်းလဲဒီအရာကိုဒါကြောင့်ဒီနေ့ခဏလေးနှုတ်ကပတ်တော်နားထောင်ရင်းနဲ့စင်ညင်ကြည့်ကျွန်တော်တို့ဦးစားပေးနေတဲ့အရာဘာတွေလဲကျွန်တော်တို့အလေးနဲ့ထားထားနေတဲ့အရာဘာတွေလဲကျွန်တော်တို့စိတ်ဆွဲလန်းတာရောဘာတွေလဲအဲ့တော့လောကီပုံစံကိုယ်ကွယ်ခြင်းမှာတော့ဘာရှိလဲဆိုတော့ကိုယ်စိတ်ကြိုက်ကိုယ်ကွယ်တယ်ကိုယ်နီးလန်းတဲ့ကိုယ်ကွယ်တယ်ကိုယ်ပေးခြင်းစိတ်ရှိတဲ့အရာကိုပေးတယ်လောကီရဲ့ကိုးကွယ်ခြင်းပုံစံကနောက်တစ်ခါလောကီရဲ့ကိုးကွယ်ခြင်းကဘာပေါ်မှာအခြေခံလဲဆိုတော့အစဉ်ပြေဖို့ကိုးကွယ်တာအစဉ်ပြေခြင်းလို့အောင်မြင်ခြင်းလို့ကြော်ကြားခြင်းလို့အခက်ခဲတွေအန္တရာယ်တွေကြော်လွန်ခြင်းတဲ့အတွက်ကြောင့်မလို့ကိုးကွယ်တယ်ဆုတောင်းပြေတဲ့နေရာတွေမှာသွားပြီးဆုတောင်းကြဒါကြောင့်ဆုတောင်းပြေဘာဖြစ်တယ်ဆုတောင်းပြေဘာဖြစ်တယ်ဆိုတဲ့အရာတွေအများကြီးရှိတယ်ဆုတောင်းပြေခြင်းလို့အောင်မြင်ခြင်းလို့အခက်ခဲတွေကိုကြော်လွန်ခြင်းလို့ကိုကွယ်တာဒါပေမဲ့အဲ့ဒါကလောကီပုံစံကိုကွယ်ခြင်းလို့ခေါ်တယ်ခရိယံတယောက်ရဲ့ကိုကွယ်ခြင်းကအဲ့ဒီလိုမဟုတ်ဘူးက
ိုးကွယ်ခြင်းတလို့ကိုးကွယ်လို့မရဘူး။ဖခင်နီလန်အတိုင်းပဲကိုးကွယ်ရမယ်။ဖခင်ကဘလို့ကိုးကွယ်ဖို့ပြောလဲဆိုရင်နံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ဖို့ပြောတယ်။ခရိယန်တယောက်ရဲ့ကိုးကွယ်ခြင်းမှာပေးခြင်းတာကိုပေးဖို့မဟုတ်ဘူး။ဖခင်တောင်းတာကိုပေးဖို့ဖြစ်တယ်။ပေးခိုင်းတာကိုပေးရတာ။လောကမှာတော့ပေးခြင်းတဲ့အရာဘာလို့တာလဲ။ပေးတာ။အကုန်လုံးပေးခြင်းလဲပေးလိုက်တာ။ရှိသမျှပေးရင်လဲပေးလိုက်တာ။ခရိယန်တယောက်ရဲ့ကိုးကွယ်ခြင်းကကိုပေးခြင်းတဲ့အရာကိုပေးရတာမဟုတ်ဘူး။ခင်ရတောင်းတာကိုပေးရတယ်အာဗြဟံမှာသားနှစ်ယောက်ရှိတယ်နောက်ကေတူရာနဲ့ရတဲ့ဟာခဏထားလိုက်ဣဇာယရှေ့မှာဣရှမေလရှိတယ်အာဗြဟံသားတယောက်လုံးငါ့ကိုပေးပါလို့မတောင်းဘူးခင်ရကဣဇက်ကိုတောင်းတယ်တောင်းတဲ့အရာကိုဘာလို့ရလဲသွားပေးရတယ်လောကမှာတော့ကောင်းတဲ့အရာတွေပေးလိုက်တယ်ဒီကနေ့ခရိယန်အသက်ရှင်ခြင်းဟာခရိယန်ကြီးရဲ့ပေးကမ်းခြင်းဟာကောင်းတဲ့အရာပေးရတာမဟုတ်ပါဘူးတောင်းတဲ့အရာကိုပေးရတယ်ကျွန်တော်တို့ကဖခင်ကိုကောင်းတာလေးတွေပေးခြင်းတယ်။ဒါပေမဲ့ဖခင်သခင်ကသူတောင်းတဲ့အရာကိုပေးစီခြင်းတယ်။နော်နောက်တစ်ခါကျွန်တော်တို့ရဲ့ကိုးကွယ်ခြင်းဟာအစင်ပြေဖို့ကိုးကွယ်ရတာမဟုတ်ဘူး။ခံစားချက်ကောင်းလို့ကိုးကွယ်ရတာမဟုတ်ဘူး။အစင်ပြေသည်ဖြစ်စေမပြေသည်ဖြစ်စေကိုးကွယ်ခြင်းခံထိုက်တဲ့ဖခင်ဖြစ်တော်ကြောင့်မလုပ်ရတာလဲဆိုရင်ကိုးကွယ်ရတာဖြစ်တယ်။အဲ့တော့နော်ကိုယ်ကွယ်ခြင်းအပြင်လည်းဖခင်သခင်ရဲ့ဘုန်းတော်ကိုထင်ရှားစေတယ်ဆိုတာကိုကျွန်တော်နားလည်ရတယ်။ဒံယေလနဲ့တငယ်ချင်း၃ယောက်ရဲ့ကိုယ်ကွယ်ခြင်းရဲ့အသက်ရှင်မှုဟာဖခင်ရဲ့ဘုန်းတော်ကိုထင်ရှားစေခဲ့တယ်။ဘုန်းတော်ထင်ရှားခြင်းဘုန်းတော်ထင်ရှားခြင်းဆိုပါလေကိုယ်အပြင်လောကသားတွေဖခင်ကိုတတိခါမိလာတာ။ကျွန်တော်မေးမယ်ကြီးကိုမောင်တို့မလူငယ်တွေများတယ်။ကျွန်တော်တို့အသက်ရှင်ခြင်းအပြင်ကျွန်တော်တို့ကိုယ်ကွယ်တဲ့ဖခင်ကဘယ်သူတွေတတိထားမိသွားလဲ။တတိထားမိသွားတာ။ဟာမင်းအသက်ရှင်ခြင်းကိုကြည့်တာနော်ငါတိတ်စိတ်ဝင်စားတယ်ဖခင်ကိုတတိထားမိလာပြီလားနောက်တစ်ခါကိုယ့်ရဲ့အသက်ရှင်ခြင်းအပြင်ဖခင်ကိုလူတွေလေးစားတက်လာပြီလားဟာမလုံးနဲ့နော်ဒီလူရဲ့အသက်ရှင်ခြင်းဟာအသက်ရှင်ခြင်းကိုကြည့်ပြီးတော့မှသူကိုယ်ကိုယ်တဲ့ဖခင်ကိုလေးစားတက်လာတာမျိုးစဉ်းစားကြည့်ပါအခုကနားထောင်ရင်းနဲ့တစ်ချက်အပြင်ကိုစိတ်မရောက်ဘဲနဲ့တစ်ချက်တစ်ခါတည်းစဉ်းကျင်ကြည့်ပါကျွန်တော်ရဲ့အသက်ရှင်ခြင်းအပြင်ကျွန်တော်ဖခင်ကိုတင့်ဖခင်ကိုလူတွေတတိထားမိလာပြီလားလေးစားတက်လာပြီလားကြောက်ရွံ့တက်လာပြီလားဟာခရိယန်ကြီးဖယားကြောက်ရွံ့တက်လာပြီလားနောက်တစ်ခါချီးမွမ်းတက်လာပြီလားအဲ့ဒါအရေးကြီးတယ်နော်နောက်တစ်ခါနောက်ဆုံးကတော့မြည်ဆန်းကျင်စိတ်ရှိလာပြီလားကျွန်တော်တို့အသက်ရှင်ခြင်းအပြင်နော်အဲ့ဒီလိုကျွန်တော်တို့အသက်ရှင်ခြင်းအပြင်လူတွေကဖယားကိုတတိထားမိလာတယ်ဖခင်ကိုလေးစားတက်လာတယ်ဖခင်ကိုကြောက်ရွံ့တက်လာတယ်ဖခင်ကိုချီးမွမ်းတက်လာတယ်ဖခင်ကိုမြည်ဆန်းတက်လာပြီဆိုအဲ့ဒါကျွန်တော်တို့ရဲ့အသက်ရှင်ခြင်းမိတ်ဆွေရဲ့အသက်ရှင်ခြင်းဟာဘယ်လိုအသက်ရှင်ခြင်းလဲဆိုတော့ဘုန်းတော်ထင်ရှားစေတဲ့အသက်ရှင်ခြင်းချက်စာထဲမှာပါတယ်နော်ဒံယေလတို့အကြောင်းကိုကျွန်တော်ဖတ်တဲ့အခါမှာထို့ကြောင့်အယက်ယက်တက်နှွင့်နေသောအသီးသီးအခြားခြားသောဘာသာစကားကိုပြောသောလူအမျိုးမျိုးတို့တွင်တစုံတယောက်သောသူသည်ရှာဒရက်မေရှက်အပေဒနီဂောတို့၏ဖခင်သခင်ဟာပြစ်မာသောစကားကိုပြောလျင်ထိုသူကိုအပိုင်းပိုင်းစင်းစေတဲ့ဦးအိမ်ကိုလည်းနောက်ချေးပုံဖြစ်စေဟုငါအမိန့်တော်ရှိ၏အကြောင်းမူကားထုံမြလောက်သောကဲ့တင်ခြင်းကိုထိုဖျားသခင်မှတပါအဘယ်ဖျားမြမပြုနိုင်ဟုမိန့်တော်မူပြီးမှသူများတိုင်းပြီးမှဟိုးဒုရလွင်ပြင်မှရုပ်တုအကြီးကြီးအတောင်60လောက်ရှိတဲ့ရုပ်တုကြီးကိုထောင်ထားပြီးမှပျောက်ဝခိုင်းတာလူငယ်၃ယောက်ကမပျောက်ဝဘူးခတိဒီပဲမတ်တရက်နေတာအားလုံးပြတ်ဝတ်သွားတယ်အားလုံးပြတ်ဝတ်သွားတယ်သူတို့သုံးယောက်ကချမ်းစာပေါ်မှာပဲယက်တည်တယ်ဖခင်ရဲ့စကားပေါ်မှာပဲယက်တည်တယ်ရုပ်တုစင်တုကိုဖို့မလို့ရဥမချဝတ်မပြူရတည်ရင်တည်ပါစေသူတို့ထင်ရှားစွာနဲ့နေလိုက်တယ်သူတို့ကဖခင်ဘက်မှာထင်ထင်ရှားရှားယက်တည်တယ်သူတို့ကဘသူဖြစ်တယ်ဆိုတာကိုထင်ရှားစွာလူတွေကိုမြင်စေတယ်အဲ့တော့ဒီဇလန်းကတည်ပြီးသားမိဘုံနဲ့မလို့ခံရလဲချခံရတယ်ချလိုက်တော့သုံးယောက်ရှင်ဘုရင်လှမ်းကြည့်လိုက်တာ၄ယောက်ဖြစ်နေတယ်။မိဘုံထဲအထိယေရှုကလိုက်သွားတယ်။ဟာလေလုယာ။သင်ရှားတယ်။ရှင်ဘုရင်ကမြင်နေရတယ်နော်။တကယ်ဆိုရင်မိတောက်ထဲမှာအဲ့လိုမြင်ဖို့ဆိုတာမလွယ်ဘူးဗျ။ဘာလို့လဲဆိုတော့မိအရှိန်မြင့်ထားတာ။ခုနစလောက်မြင်လိုက်တယ်ဆိုတော့ဘလို့မှမိထဲမှာပါရှိလဲဆိုတာမြင်ဖို့မလွယ်ဘူး။ဒါပေမဲ့လေအဲ့ဒီအပြင်မှာတောက်တဲ့မိထက်သူတို့ထဲမှာတောက်တဲ့မိကပိုမိစားပိုကြီးနေတော့ဟိုးမမြင်နေရတယ်။အဲ့ဒီမိတောက်ထဲမှာဟိုမှာ၄ယောက်ကလင်းနေတာပဲကျေးဇာထင်ရှားတယ်ဒီ၃ယောက်ကမထင်ပေါ်ဘူးနော်ဒီ၃ယောက်ဟာဒံယေလတော့မထင်ပေါ်ဘူးနော်ဒါပေမဲ့ဘာဖြစ်လဲထင်ရှားတယ်
Yau kuna jono palai de jambai apian. Turu aten shinjin apian bapie lesuin kaya ye bono ten share. Shembien gora emen topi de. Ne di tong yau kogwe de kaya u bim mare zaga pioyin apang apang shinjin me. Ha, jisan. Shadwa mesha apere ne kogwe de kaya u minu mapie mane no. Bim mare gong apang apang shin me de. Engo nau chebong pion lo bilai me. Jenlu aten shinjin ni apian yo. Ha. Korean atau macam ni ni no, Korean Korean dogu tu amat biasa ni ni no, gua tak senjeng ni apa ni, payah bau no ni, suka saja ni apa ni, sangat biasa senjeng jangan biasa muzik ni apa ni, payah bau no suka saja apa ni, elok payah ye bama mata ye biru, Korean dia apa cincin, payah tak apa cincin tenshalah lo, jangan ada lupa barat, no, dia akan jin ni angin tungse mah, dia akan jin ni angin tungse. Ngaku cimiao tau tu, ko ngaku cimiao tau tu dulu ngaku cimiao ni. Pengau cimiao dah lu, pengau balu mana? Cimiao mana? Di mana cimiao mampu? Kerit doya tayar paling sih, yau tuanya. Ten syazoh atas senggera dulu, pengau tu kenga. Tempo ang pengau tu kenga, kongji bi mampir le. Di mana tempo ni bi mampir syabu soye, kerit doya tayar paling sih yau. Bama yang siapa mesti? Kau yau miao di tawa pih tuan mae. Ero syarikat Malaysia pada ni koru belu cium yang cing kaya le, jangan ada lupa bah. Dan ini lah tahu angin tahu se. Bahu lo nengan doin syarikat Malaysia apede ni koru gu cium yang domu i Hallelujah. Lai semua ngaku cium yang do dulu gu, ngah cium yang mi. Tiada nama ro gu tu ada senjengan ni bahu balai le cium yang lai dah. Tiada di hani ramu bu nanti gu monama, jangan ada teni ramu bu nanti gu monama. Mike kain bi tak change sotia, hari nama puno, change apa mahu je lagi dah. Ngaruh penyaga, yaudu mukul kau kain ngaruh diamond ni. Tapi yang tu ibu sih ngaruh diamond ni. You long tahun tahun cini ni lalu alema, alam piah piah wan ni cini mah tuh yang pensiun ni dah. Yang lu kahli mah kau tuah no. Jangan luar kahli lu lecet ada. Piah piah wan mau bau, air cincin mah dah kuku pih cawi lo. Kau kau lagi tu lu bau lu kenali ni. Eri lu, na pawa pawa yai lu mian, piatar eh. Eri cuma yang uko caple, tau yang dah, lihat tu eh kami mah, tain tain bersih. Mila uyo makalu piat apa cah tu apa sih? Ngaruh piang ngaruh ke, makai ni lah ngaruh arah di time mah kau kau naik buka, ten syazwa tu eh yang jijing u piat eh. Jau mah, eh mah, lem mah, arah yang jijing u ten syazwa piat apa? Kalau yang pi cinya tak degu ten syazwa piat apa? Dema jau dah degli tu ngeri mian sih. Jauh mah kredit ayat itu tenshara kelir di pasi. Alolol ni alu ngeri sih. Jauh mah tenshara mah. Jauh yau dah ne. Kong mama sudah hou nama yuri. Tumya dong mah aram yuri lu di re. Kua yau dah ne lu ibi tebi lu mah ar kare alu mahau. Siapa ojo lampir semua kugli. Ah siapa ah siari time kena kena time nak ku ingat semua macam tu ura. Yau dah ne sudah na teri thala ha. Ikalah macam tu, kan? Yang ada ni, sebab ni bawa masuk down ni. Kami sahing titi caca masuk down ni. Satau sahing ni, yang ada kami, cuma masuk down tu, syarat lulu bahalu lulu ni. Down jin, miao jin ni, lu semua tu masuk down jin ni pungsan biu. Mahu, ngaruha, payah cuy lu sahing ya, ten syaga jizu lo cimuan. Tapi cuma lo ten syada amli ni, mata iya aje iwa ochar. Dah miao ni ni kita rita boh, pawen jin ni sih diri, hari iya maro nyaman esin ni. แต่ช่วงนั้นโอ้ข้าวไม่มองนะชีดมันโอ้ดูว่าทำเป็นซ้ำมันมาซาลาบเชิดตัวเอ้าจีดมันลงเลยเทนิชชั่นพี่อ่ะเนาะเอ้ารอนอร์ค่ะแต่ยิ่งไล่ตัดดาวจีเด็กข้ามาเลยปัตุยาเลสุเด็กข้ามาเนาะแต่ยิ่งไล่นักดีจังขันจีชาวเงินเนสเนชาวมางาสวยอ่ะตัวตนายงานลงนู่นชีนีตัวตีนู่นดีแต่ยิ่งไล่พี่อ่ะเด็กเก่งกูเจ้าอยู่จ้ากูเอ้าหูงามีโนชี จะเอาหมูกระทบพยาธิกินดีแต่เช่นเราหมูดอกพยาในสัตว์ทารุณที่ดอกพยาพี่อีแต่ยี่ล่าเลยสุ่มดาวน์เนี่ยลูกเบี้ยวเลยแต่ในตรงจริงแทบยุ่งเลยสิ่งที่เราต้องสุดดาวน์เลยแต่ข้าไปบีมาดาวน์เนาะไอ้ยี่น้องอะไรแต่ข้าพูดบีดูเท่าสุดดาวน์เนี่ยเช่นไปยี่อเมริกาลายเลยแต่ข้าพูดบีดอกไปเทนิชชั่นสุดดาวน์เนี่ยเทนิชชั่นสุดดาวน์เนาะเบรย์ยาวตัวเลยเช่นเดียวกันยาวตัว เช่นเดียวกันเนี่ยกูไปดูดูไล่เลยส่วนพยายามกูเรียนดูไล่อะไรลุยอะเช่นเดียวกันเนี่ยไม่อยากเห็นแต่ยีลาเนี่ยเช่นเดียวกันเนี่ยตลอดเลยแต่ยีลาไม่ดูหรอกพยายามเด็กเห็น
ို့ပြီးချီးမြောက်တယ်ကျမ်းစာတစ်ချက်ကဘာထပ်ပြောလဲဆိုတော့မဿဲ 5:23 မဿဲ 5:23 သင်တို့ဒီဤလောကကြီးစားဖြစ်ကြ၏တဲ့ကျွန်တော်တို့ကိုစားဖြစ်ကြ၏လို့ပြောတယ်စားဖြစ်ကြပါလို့မပြောသင်တို့ဒီဤလောကကြီးစားဖြစ်ကြ၏ဆော့တိတိလေးစားဆိုတာတိတိလေးစားဆိုတာခမင်းစားဝိုင်းဟင်းနေတဲ့မှာဘယ်တော့မှမပေါ်လို့သူကမထင်ပေါ်ဘူးဒါပေမဲ့စားပါသလားမပါသလားဆိုတာထင်ရှားလားမထင်ရှားဘူးလားထင်ရှားတယ်စားဆိုတာမထင်ပေါ်ဘူးเนาะဒါပေမဲ့ပါလားမပါလားဆိုတာထင်ရှားတယ်စားမပါရင်လည်းလေတိတာတယ်เนาะစားမပါတဲ့ဟင်းစားကြည့်လိုက်စားမပါတဲ့ဟင်းစားကြည့်ချင်းတောင်သွားလဲချင်းတောင်သွားလဲစားမစားရအောင်ကျွန်တော်တို့ချင်းတောင်သွားတဲ့အခါမှာစားတော်တော်ငတ်တယ်အလိုအချင်းဆုံးကစားပဲချင်းတောင်တက်သွားအာစားမပါဘူးစားပေးပါစားပေးပါအရန်ကိုတိတာနေတယ်ဝတ်သားတော်အကြီးကြီးတွေထဲ့ထားတာထင်ထင်ရှားရှားဝတ်သားတော်ကြီးတွေခြားထဲမှာစားမပါတော့ဒုက္ခရောက်စားပေးပါစားထဲစားပျော်သွားတယ်စားပါလိုက်လည်းတိတာတယ်ငန်သွားရင်စားဖို့ရန်ခတ်သွားတယ်ဒီအောင်ပြောမလို့လားမသိဘူးကျွန်တော်ကလက်တွေ့စားအကြောင်းသိရခုနကခမင်းစားတဲ့ခါအိမ်ကသားတယောက်ကအရွက်ကြော်ပေးတယ်အရွက်ကြော်စားကြတယ်တော့ဝယ်ပြီးကြော်ထားလိုက်အပြင်သွားပြီးပြန်လာမယ်စားလို့တော့မရငန်နဲ့အစင်မို့ဟိုဘက်ကိုရောက်သွားငန်တူးလိန်ခေါက်ငန်တူးလိန်ခေါက်တကယ်ပြောတာငန်ပြီးတော့မှအာလူတော်ဒီလိုဖြစ်တယ်ဆက်စားလို့တော့မရထားလိုက်တော့ထားလိုက်တော့ငါဒီနေ့ဒီအကြောင်းပြောမှအဲ့ဒါတက်တည်ပဲစိတ်မဆိုးထားလိုက်သူလည်းပင်ပင်မမှန်ကြော်ထားပြီးထားလိုက်နော်အဆင်ပြေသလိုနောက်မှလုပ်လိုက်တော့ဒါနှုတ်ကပတ်တော်ဟောဖို့တက်တည်ပဲစားပါရင်တိတာတယ်မပါရင်လည်းတိတာတယ်ကျွန်တော်ချုပ်ပြောမယ်ကျွန်တော်ပတ်ဝန်းကျင်မှာကျွန်တော်မပါရင်လည်းတိတာနေရမယ်ကျွန်တော်ပါရင်လည်းတိတာနေရမယ်အဖွဲ့အစည်းတစ်ခုမှာသင်မပါရင်အရန်တိတာနေရမယ် तू မပါဘူးကွာအရန်တိတာတယ် तू ပါရင်လည်းအရန်တိတာတယ်ဟာလေလုယာ तू မပါတဲ့ငါတို့အဖွဲ့ထဲမှာတခုခုလိုနေတယ်ဒါမဲ့တချို့ကမကောင်းတဲ့တိတာချင်းဟာ तू မပါတာအရန်တိတာတယ် तू မပါမှငါတို့တော့ကောင်းသွားတာအာ तू ပါရင်ငါတို့အများရန်ပြဿနာတက်တယ် तू မပါမှတော့ကောင်းသွားတာကောင်းတဲ့ဘက်ကနေကျွန်တော်တို့ဟာကျွန်တော်ရဲ့အသက်ရှင်ခြင်းမိတ်ဆွေအသက်ရှင်ခြင်းဟာဒီအဖွဲ့အစည်းမှာဒီအသင်းတော်မှာဒီမိသားစုထဲမှာသင်မပါလို့မဖြစ်ဘူးသင်မရှိလို့မဖြစ်ဘူးသင်ဟာစားဖြစ်တယ်မထင်ပေါ်ပါဘူးရောသက်ဆိုတာသူများတိုင်းပြည်မှာထင်ပေါ်တာမဟုတ်ဘူးဒါမဲ့ तू အသက်ရှင်ခြင်းကထင်ရှားလာတဲ့အခါမှာ तू မပါလို့မဖြစ်ဘူး။တိုင်းရင်းပြည်ရာတွေကိုစီစဉ်ဖို့အတွက်ရှင်ဘရင် तू ကပြောလိုက်တယ်။ဟာဒီကိစ္စမင်းမဲလုပ်တတ်တယ်မင်းပါပါ။မင်းပါပါ။မင်းမပါလို့မရဘူး။ကျဆာတင်နေဆရာဆိုတခုပြောလိုက်တခုကခေါင်းထဲမှာပေါ်လာ။အချိတ်ဆက်တွေအကုန်လာ။နေဟမိကတည့်ရကျတော့ခွင့်တောင်းတယ်။အိမ်ခဏပြန်မယ်။မြို့ရိုးသွက်ပြင်တယ်။ပြင်ကျင်တယ်။ရှင်ဘရင်ကပါတောင်းဆိုလဲဆိုတော့ဘယ်လောက်ကြာမလဲ။ငါအနာမှာမင်းမရှိလို့မရဘူးနော်။နေမိကိုတောင်းတာ။စားဖြစ်တာ။သူ့ရဲ့အသက်ရှင်ခြင်းကထင်ရှားတာ။နေမိနေငါအနာမှာမရှိလို့မရဘူးနော်။မင်းအသက်ရှင်ခြင်းကသိကောင်းတယ်။မင်းဟာဖန်ရားကိုကြောက်ရွံ့တဲ့အတွက်ကြောင့်မင်းပေါ်မှာကောင်းကြီးရှိတယ်။ဒါကြောင့်ကျွန်တော်ပြောချင်တယ်ချစ်တော်လူငယ်မောင်မညီကိုမောင်တို့မှာမယား။ကျွန်တော်ရဲ့အသက်တာဟာထင်ရှားနေဖို့လိုတယ်။ဘာဖြစ်ချင်းထင်ရှားနေရမလဲ။ဖန်ရားသားဖြစ်ချင်းထင်ရှားနေဖို့လိုတယ်။နီကောခန်းကြီးတို့အငယ်နှစ်သင်တို့ဒီငါတို့စိတ်နှလုံးပေါ်၌ရေးထားသောစာလူအပေါင်းတို့သိ၍ဖတ်တော်ဖတ်တတ်သောငါတို့စာပင်ဖြစ်ကြသတည်းဒီကနေ့ထင်ရှားပြပြင်းနဲ့လမ်းညွန်စာတွေဖြစ်နေခြင်းအပြင်လူတွေဟာမှန်ကန်သောလမ်းခရီးဖြစ်တဲ့ယေရှုကိုရှာဖွေတွေ့ရှိသွားစေဖို့ကျွန်တော်အသက်ရှင်ခြင်းကို Thank you ဆိုင်ဖို့လိုတယ်။ကျွန်တော်ရဲ့လမ်းမှာအိမ်မှာကျောင်းမှာသင်ဘသူလဲဆိုတာကြည်တာနဲ့ထင်ရှားလာဖို့နှုတ်ကပတ်တော်ပေါ်မှာရက်တီအသက်ရှင်ကြပါစို့လို့နှုတ်ကပတ်တော်အပြင်အပီတီဆောက်လို့တဲ့အရောက်တိုင်းဘုရားသခင်ကောင်းကြီးပေးပါစေ။